online မှာနိုင်ငံတော်အကြီးအကျယ်ပြတ်အောင်စာတူတွေတင်ခဲ့တဲ့လူခဏရောက်ကိုဖမ်းဆီးခဲ့ခြင်းအတွက်ဟောင်ကောင်လုံခြုံရေးဥပဒေအပေါ်နိုင်ငံတကာမှဝေဖန်သူတွေကိုဝင်ရောက်ဆွတ်ဖက်ခြင်းမပြုဖို့မေလ30ရက်ကြာတာပြည်နေ့မှာတရုတ်ကပြောကြားလိုက်ပါတယ်။ဘေကျင်းရဲ့1989 TMN ရင်းမြင်ဖြိုခွင်းမှုအထိမ်းအမှတ်လူမှုမီဒီယာပို့စ်တွေနဲ့ပတ်သက်ပြီးအာဏာပိုင်တွေကအင်္ဂါနေ့နဲ့ဗိုလ်ရုနေ့တွေမှာလူ9ယောက်ကိုနိုင်ငံတော်အကြီးအကျယ်ပြစ်ဆေးမှုနဲ့ဖမ်းဆီးခဲ့ပါတယ်။သူတို့ဟာဟောင်ကောင်မှာမတ်လကပြတ်ထန်းခဲ့ပြီးပုံမှန်23လို့လူသိများတဲ့အမျိုးသားလူညိုရေးအပေါ်ကာကွယ်စောင့်ရှောက်ရေးဥပဒေအောက်မှာပထမဆုံးအဖမ်းခံရသူတွေဖြစ်ပြီးပြစ်မှုထင်ရှားစီရင်ခံရပါကထောင်ဒဏ်9နှစ်အထိကြာခံရနိုင်ပါတယ်။ဖမ်းဆီးမှုတွေဟာလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုတားဆီးဖို့ရာဟောင်ကောင်ရဲ့ဥပဒေအစ်စ်ကိုအသုံးချနေကြောင်းအတည်ပြုရာရောက်တယ်လို့ဥရောပသမ္မဂကပြောဆိုခဲ့ပါတယ်။နိုင်ငံတကာနိုင်ငံချင်းစီနဲ့နိုင်ငံရေးသမားတွေကိုပြောချင်တာကအမှန်တရားကိုကြည့်ပြီးတမာတမတ်ကြကြရက်တည်ဖို့နဲ့ဟောင်ကောင်နဲ့တရုတ်နိုင်ငံရဲ့ပြည်တွင်းရေးကိုဝင်မဆွတ်ဖို့တိုက်တွန်းကြောင်းဟောင်ကောင်မှာရှိတဲ့တရုတ်နိုင်ငံသားရေးဝန်ကြီးဌာနက EU အပါအဝင်နိုင်ငံတကာကိုတုံ့ပြန်ပြောဆိုထားပါတယ်။